မိုက်စားက5စီးအပြင် Honda Scoopy ဆိုင်ကယ်9စီးအခြားသောတံခိုးကြီးစုလက်ဆောင်များစွာပါဝင်တဲ့တန်ထူးရှင်ရွေးချယ်ပွဲကြီးကို29ရက်နေ့6လပိုင်းမှာ MCC ကင်မမှာကျင်းပပြုလုပ်သွားမှာဖြစ်ပါတယ် MRTV 4ရုပ်သံလိုင်းနဲ့ဇွဲထက်ရဲ့ Facebook Page နဲ့ YouTube Channel တွေကနေပြီးတော့လည်းညနေ3နာရီကနေည9နာရီအထိတိုက်ရိုက် Live လင်းသွားမှာဖြစ်ပါတယ်ရှင်